바닥 위리나 뒷보단 뒤로 달려 자리를 잼 허리성대 펴지어다 잼 미운데 잼 가정방향 안올라이니다 잼 무반리러슬리다 잼 내 맘의 구경 내 가로리다 잼. 야, 디자 프리다 띠띠지나 보리? 어. 야루에 띠지나 봐. LBG는 또 왜 니어? 어? 우대인아, 유리 냐이래야니, 어? 뜨미로, 바장 블루 유리래, 텐래. 안개가 유리래, 소인어, 다, 안개의 캠제 모발에 무리라. 그럼 나타오는 거야. 아니야, 또, 또, 아, 뭐, 그러면 삐야 루시래. 다음에, 안개가 나발에 루다. 누가 삐야 루? 디루에, 디, 와리래, 또 나타오는 디래. 나타오는 비로마. 다리야로 ตุยวยเต็นเดตุตุเทนပြီးတော့ตุပထမအပီဆုံးမှာစဆန်းတဲ့သဘောမျိုးပေါ့เนาะတမီးတို့ပထမအပီဆုံးမှာစဆန်းတယ်ဆန်းပြီးတော့ตุအဲตุစိတ်နဲ့သဘောကြတယ်သဘောကြတယ်တွေ့ကြမှာလို့နောက်အပီဆုံးတွေမှာစတိုက်ပါတယ်ပေါ့တမီးတို့တွေမှာနောက်လူထပ်မလဲပဲနဲ့ကိုအပီဆုံးအငယ်ဟိုချင်းတရားတွေဆုံးနေထိပါတယ်ပေါ့တမီးတို့တွေဟုတ် ခါတစ်ခါကြည့်ပြီးတော့နောက်တဲ့လူများတိုးလာတာဟုတ်ကဲ့ရှင်ဟုတ်ကဲ့လူများလင်းမလားဟုတ်ကဲ့ဆရာအဲ့လိုထင်နေရတယ်လေဟုတ်တယ်ဟုတ်တယ်ဒါကအခုမလဲပဲနဲ့တမီးတို့ကြီးပဲတွေ့ရတော့အားလုံးက LBG စင်ဒီသူတွေပဲဟုတ်ကဲ့ဆရာဒီလိုအားလုံးကောင်းနေဆိုပြီးတော့လေဟုတ်ကဲ့ဆရာကျင်းတတ်ကြတယ်နော်ကျင်းတတ်ကြတယ်ဟုတ်အခုဒီကုသိန်းနဲ့တချင်းတိုက်တဲ့ခါဒီမှာအခင်းတိုက်တဲ့ခါမှာဘယ်လိုအခက်အခဲတွေရှိလဲအခက်အခဲကတော့တမီးမှတ်တရပြောရရင်ပထမဆုံးအပီဆိုပေါ့နော် အမှန်ဆုံးအပီဆုံးမှာတမီးအန်ကင်နဲ့စပြီးစုံတယ်ရီကော်ဒင်းနေ့မှာစတူရနှုတ်ဆက်တော့အမှန်တမ်းပြောရရင်တော့ဒီအန်ကဲလို့ဒီ professional တကယ်နာမည်ကျော်နဲ့တွေ့တဲ့ခါကျတော့နည်းတော့ရှိန်တာပေါ့နော်သူ့ရှေ့မှာသူအရန်ကိုပလက်တီနမ်ဟစ်ဖြစ်ခဲ့တဲ့တခြင်းကိုပြန်ဆိုခွင့်ရတယ်ဆိုတော့ဝမ်းနဲ့တာတယ်ကြောက်တယ်ကြောက်တယ်အမှန်တမ်းပြောရရင်အန်ကဲဆိုတာလုံးဝသူကတလုံးတော့အတင်းဆောင်ခံနေလို့မဟုတ်ဘူးဟိုမှားရင်တော့လုံးဝချက်ချင်း no ချက်ချင်းရက်ခိုင်းတာအခုလည်းကျတော့တမီးမကြောက်နဲ့အစဆုံးဆိုဘာမှမကြောက်နဲ့ သူနဲ့တူစရာမလို့ကိုစတိုင်နဲ့ကိုဆိုအရန်ဦးစားပေးတယ်ဟိုတမီးတို့ဆိုတာသူ့အနေနဲ့ပြောရရင်ဒါဘာမှမဟုတ်သေးတဲ့အဆင့်လေးကိုအရန် respect ပေးတယ်အဲ့လိုပေါ့တော့တမီးတို့အမြဲတမ်းဟိုတက်တည်တည်မွေးပေးတယ်အန်ကဲကကဲဆိုလိုက်တစ်ခါနားထောင်လိုက်တယ်ပြီးတော့ဟာကိုစတိုင်နဲ့ကိုရှိတာပဲတမီးခုကနဲ့ကိုဆိုသူနည်းနည်းသူလိုချင်တဲ့ target လေးတစ်ခုတော့သူပြောတယ်ဒီနေရာလေးတော့ဒီလိုလေးဆိုတပိဒါလေးတော့ဒီလိုလေးဆိုအဲဘယ်လိုဆိုလိုက်တော့တချင်းရဲ့ရတာကဘယ်လိုပေါ်လာတယ်ဆိုအဲ့ဒါလေးတော့တစ်ခုချင်းနေတင်တာပေါ့နော်ဟုတ် มุบวินอ๋อมุบวินนี่เหรอตะเต็งอังกฤษพี่รออังกฤษโหอัจฉริยะตะคูอ่ะตะมี้รู้โหตวินน่ะมั้ยဆိုလို့ရှင်สาသားตัวอีเนี่ยผัดတယ်ผัดပြပြီးလို့ရှင်ဒီဟာလေးတွေอ่ะตะมี้บาได้ပဲရှိတယ်เนาะဒီตะชิ้นเนี่ยတော့บาโหยีညွှန်းတယ်เนาะဒါလေးอ่ะဘယ်သူยีတယ်เนาะအမြဲတမ်း Angkor respect တခုอ่ะလေတေးကြီးကိုသူဘယ်နေရာမှာဘယ်တခြင်းမဲ့ဆိုသူတေးကြီးကိုအရန်ကို respect ပေးတယ်ဒါတမီးတို့တင်ယူရတယ်ပေါ့เนาะအังกฤษရဲ့လက်ဆင့်ကမ်းရတဲ့ဟိုဟာပေါ့အမွေလေးပေါ့เนาะ အဲ့လိုပြောတယ်တမိတာတခြင်းကဘယ်လိုကြီးရဲ့တေးရေးသမားကဒါကိုဘယ်လိုခံစားထားတယ်တမိတို့ကဘယ်လိုခံစားပေးရမလဲအဲ့ဒါအမြင်နဲ့သင်တယ်ပေါ့ဟုတ်ဟုတ်ဟုတ်ဒါကြောင့်မို့လဲတမိတို့သူတို့ချင်းရေးဆိုတဲ့နေရာမှာเนาะဟုတ်ဒီခံစားမှုပါလာတော့ဟုတ်ကဲ့ဟုတ်ကဲ့ဆရာဟုတ်တမိတို့တာမန်နေဆိုရင်မကောက်ဘူး performanceလှုပ်ရှားရတယ်ဟုတ်ကဲ့ဆရာဆိုရင်းနဲ့လှုပ်ရှားရတာဒါတုံတောင်လူမလွယ်ဘူးလေဟုတ်ကဲ့ဆရာဟုတ်အဲ့တော့အဲ့ဒီတင်တော့ကရော အဲ့ဒီကတော့ပေါ်ပေါ်နဲ့နေပါလို့ပြီးတော့ခါနေနေကြနေတာဟုတ်တမီးတို့ကြတော့အမှန်တမ်းပြောရင်ဟိုဟိုရှားလူတော့မသိဘူးတမီးနေနေကတော့ကိုကဟိုအရင်နဲ့ညမသားဆိုတဲ့ခါကျညမသားဆိုတော့အသိရတဲ့နေနဲ့ဟိုခက်အေးအေးပေါ့ခက်တီးတီးငင်းငင်းလေးပဲအဲ့လိုပဲဆိုရတယ်ဒါမဲ့အန်ကင်နဲ့တော့ကြတော့အန်ကင်မရဘူးလှုပ်
ဟိုညင်ရမဲ့တခြင်းမှာတော့ညင်ဒါမဲ့နည်းနည်းမြူရမှာじゃမှာကိုကအဲ့မှာတောင်းတောင်းကြီးရဲ့နေမင်းဆိုရင်တော့ဒါသမီးမူးမပါနိုင်ဘူးဘလို့မှာဆိုတော့အဲ့တော့လှုပ်သမီးလှုပ်ဆိုတော့ကိုကအဲမှာအငိမ့်ဆုံးဖြစ်နေတဲ့ခါကျတော့ကိုကတော်တော်လှုပ်ခိုင်းရတယ်အကေဟိုဘက်ကိုဒီဘက်ကိုလမ်းလျှောက်ဆိုတော့ဆိုလဲဆိုရမယ် performance လည်းမပြတ်ရဘူးဆိုတော့အကေရဲ့ကဟိုသမီးတို့လူရောသူရဲ့အဝတ်စားပုံစံကလည်းအရန်ကို hit ဖြစ်တဲ့ခါကျတော့လေဟိုစားဝတ်တာကအစအဲ့လိုလမ်းလျှောက်တာသမီးကြတော့လမ်းလျှောက်တာနည်းနည်းတောင့်လို့ဆိုပြီးတော့သူကလမ်းလျှောက်တာဆက်စနစ်တကျတင်တာအဲမော်ဒယ်လမ်းလျှောက်တယ်လို့ဘယ်လိုလျှောက်ရမလဲညာလိုလျှောက်ရမလဲဘယ်လိုရင်းရမလဲဆိုအကုန်တင်တာပေါ့နော်အဲ့တော့စူနေနေတော့အန်ကဲနဲ့လေးချိန်မှများတဲ့ခါကျတော့ခုကိုမှခုနောက်ပိုင်းကအကျင့်လို့ဖြစ်သွားတော့စကားပြောရင်ပဲဖြစ်ဖြစ်တခြင်းဆိုရင်ပဲဖြစ်အဲ့လိုလက်တစ်ဖက်ကအန်ကဲရှိရအမွေရဟာအဲ့လိုလှုပ်ပြီးဆိုတဲ့အကျင့်ရပေါ့နော်အဲ့လိုဖြစ်သွားကျူရဲ့ဘုသဘောကြတယ်ဟုတ်ကဲ့ဆရာပြောဒါတော့ညီအောင်เนาะဟုတ်တချင်းရဲ့မစာသားနဲ့တန်စင်နဲ့လိုက်အောင်တမီးတို့ performance လုပ်တဲ့ပုံကားတဲ့ပုံတွေကဒီအားလုံးမလေးဒီကြော်တယ်မဟုတ်အဖွဲ့လုံးကအနေနဲ့မပါပေါ့เนาะဟုတ်ကဲ့အားလုံးကတကယ်ကို professional အတိုင်းပဲဟုတ်ကဲ့ဆရာအဲ့တော့ကြီးရောက်တော့လေဒီတစ်ပတ်နဲ့ဒီတစ်ပတ်ငါးရက်ထောက်ရက်လောက်ပဲကြာဟုတ်ကဲ့ဆရာဟုတ်ကဲ့အဲ့တော့တရေဦးခင်းနဲ့ခဲ့ပြီးနေလောက်လေ့ကျင့်တာအကအဲ့ဒီတမီးတို့ NAM Store စပါတဲ့အပတ်စဉ်ဟိုပေါ့ episode 3 4ပေါ့အဲ့မှာ NAM Store တွေစပါပြီဆိုတဲ့အခါကျတော့အတန်သွင်းဟိုပေါ့သွင်းပြီသွင်းပြီဆိုတာနဲ့အဲ့မှာအကပါတခါလဲချရတာဘဲဘိုက်ကဘာသူဆိုရင်ဘာနောက်ကလူကဘလို့ harmony မှာဘလို့လိုက်ရမယ်ဒန်းစီရင်ဘလို့ပေါ့အဲ့လိုစီတာကဘလို့ပင်တယောက်ကနောက်ပြန်ဆုပ်လိုက်ရင်တယောက်ကဘလို့ဝင်မယ်တခါလဲအဲ့ recording မှာတခါလဲတိုက်ပြီးပြီးရင်အငယ်အိမ်မှာတိုက်ဟုတ်အကယ်လည်းသူကိုယ်တိုင်ချွေးတီးတီးကြတဲ့ချီကိုလိုက်ကပြီးတာအကုန်လုံးနဲ့အတူတူပေါ့နော်တမျိုးနဲ့အတူတူလူငယ်လေးလိုလိုက်ကပြီးတာအများကြီးမလှုပ်နေတာနေမယ်အဲ့လိုဟိုကလေးလေးတယောက်လိုပဲလူငယ်လေးလိုပဲအဲ့လိုအဆအဆုံးလိုက်ကပြီးတယ်တမျိုးနဲ့တိုက်ခဲ့တိုက်စင်ကြရရပေါ့ဟုတ်တနေ့ကိုနားလောက်ရှိရှိတခါတိုက်ရင်နားလိုက်တိုက်ရနေဆို၄နိုင်လောက်တော့ကြာတယ်ဟုတ်လားဟုတ်အဲငါအဲ့ဒါငါ၅ရက်လောက်တိုက်မှာနော်ဒီနေ့ကို၄နိုင်လောက်၄နိုင်လောက်တိုက်ရတယ်ဟုတ်နောက်တငယ်လွတ်ပေးလိုက်တာလွတ်ပေးလိုက်တာလွတ်ပေးလိုက်တယ်နောက်ဒီသူပြိတ္တကတော့မသိဘူးဟုတ်အငယ်ကသူကကြည့်နေတော့သူကတချို့နေရာဒီမှာသူနည်းနည်းဘွေမကြတာမှားတာပြုတ်ရလေမြင်ပါတော့အဲ့ဒါပြောသေးတာပြောတယ်အငယ်ကအငယ်နဲ့ဘယ်လိုလဲဆိုတော့တပတ်စင်တပတ်စင်သမီးဟိုထူးကြတာတခုကအန်ကေကလုံးဝအဲ့လိုဆိုရှယ်မီဒီယာမသုံးဘူးမသုံးတဲ့ခါကျတော့သူကကိုယ်တွေပြန်မိတယ်ဒီတစ်ပတ်တော့အပရိသတ်ရဲ့ recommend ဘလို့တက်လဲသမီးအဲတယောက်ချင်းစီကိုသူမေးတယ်အဲဘာလို့အချက်လေးတွေရှိတယ်ဘလို့ပြောရလဲအဲဆိုရှင်တို့ပြင်ရမှာဘာရှိလဲအဲ့လိုအများအားပေါ့နော်တစ်ပတ်နဲ့တစ်ပတ်မတူတော့သူအများအားဒီနေရာမှာဒီလိုလုံးလို့ဟိုပရိသတ်နည်းနည်းပြောမလားအဲ့လိုဝေဖန်မလားဆိုလို့ရှင်အဲအဲ့လိုမဟုတ်ဘူးနောက်တစ်မျိုးလေးပြောင်းလုံမဲ့အဲ့လိုမျိုးတော့အများအားတစ်ပတ်စင်မတူအောင်အများအားစဉ်းစားထားတယ်ပေါ့အန်ကေကเออไอ้เหรอไอ้อะไรปัญญายาล่ะครับเนาะครับพี่เหรอตะมี้อ่ะคุณน่ะปฐมโหอุทุมชวยรู้เมียนองรู้ตีนน้องอ่ะแหละสู่เลยงอกดีเนาะเออโหอังเกก็สู่เลยงอกดีเลยไม่รู้อ่ะอังเกก็တော့ไม่สู้แต่แม้ตัวอ่ะโหตาลีเนี่ยเว้ยโหปัญญาตาบาๆเนี่ยป่ะโหไอ้โหไอ้เนี่ยไอ้โหออล่าห่างอกล่ะတော့ไม่หลบกูแต่แม้ดาမျိုးนี่ไม่หลบอ่ะกูเนาะตู้ဟိုမြန်မာတမ်းမှာလည်းတမီးတို့မဖောက်ရတဲ့အလိုမြန်မာတမ်းနဲ့ဂီတနဲ့ပတ်သက်တဲ့စီးမီစီကန်တွေရှိတယ်ပြီးသူဒီစတူဒီယိုဘက်မှာလည်းမဖောက်ရတဲ့စီးမီစီကန်လေးတွေရှိတယ်ပေါ့အဲ့လိုဟာလေးကြရင်အန်ကဲလိုအသေးစိတ်ကစားသူတင်တယ်ပြောတယ်ပြီးရင်ဒါမျိုးဆိုရင်မလုပ်ရဘူးဒါတော့တမီးပြောရမယ်လုပ်ရမယ်အမှန်တမ်းပြောရရင်တမီးအဲ့လိုစကားတွေပဲပြောဖို့ကြရင်တမီးတော်တော်စဉ်းစားရတာစင်ပေါ်ကြရင်ကော်တောင်တုံစကားမပြောဘူးမပြောတော့မရဘူးပြောဟုတ်တယ်အမေကအဲ့လိုပွဲကြီးဆိုလို့ရှိရင်လည်းတမီးကကိုကငိုရဲမြန်မာတန်စင်တမားဆိုတော့တိတ်မလှုပ်ဘူးမိတ်ကပ်ဝတ်စားအဲ့လိုကတ်ရိုးရိုးပဲဝတ်တဲ့ခါကျတော့မိတ်ကပ်ဟိုအာတစ်စ်ကိုလည်း
ီကံကိုလုံးဝဒီဇိုင်းပြောင်းရမယ်မျက်နှာအနေထားဆိုတာလုံးဝမမှတ်မိအောင်မမှတ်မိအောင်လုံးဝပြင်ပေးရမယ်တော်တော်စပင်းပုံစံလေးဟုတ်ကဲ့ဒီအထောင်လေးတွေနဲ့လေအဲ့အဲ့ဒါလေးတွေကတော့မောင်လေးမြစ်ချက်ပိုင်ပေါ့ဟုတ်ဟုတ်မောင်လေးမြစ်ချက်ပိုင်လေးကတည်းကဒီပုံစံလေးသူတို့ဒီဟုတ်တို့ဆိုလိုက်တယ်တဲ့ဟုတ်ကဲ့ဆရာအဲ့လိုလေးတွေပေါ့ဒါအန်ကဲဟို idea လေးတွေနဲ့ပေါ့အကုန်လုံးသွားရအဝက်စားအစအဲ့လိုသွားကြတာပေါ့အဲ့တော့ခုနပရိသတ်တွေကြည့်လို့ကောင်းနေတာပေါ့အဲ့နော်ကြည့်လို့ကောင်းနေတာအန်ကဲဟိုအနုပညာခုနပြေဝမှုနဲ့ပင်ကြားတတ်တဲ့အပိုင်းရယ်တပီတော့လိုက်နာခံယူနော်အတုယူဟုတ်တတ်တဲ့ပုံစံကြောက်ရယ်ဘလောက်ကောင်းသွားတာဖြစ်တယ်နော်ဟုတ်ကဲ့ပါဆရာအဲ့တော့ခုဟိုပြောရမယ်နောက်နောက်ပိုင်းကိုယ့်ကိုတယောက်တည်းဆိုရမှာဆိုရင်ဟောဟုတ်လှုပ်သွားပြောအခုတော့ဒီနေ့လှုပ်လာပါပြီဟုတ်အချင်းပါပါအဲအဲ့ဒါလေးပြီဟုတ်ကဲ့ဆရာဟုတ်ကဲ့ဘာမှမဆိုဆိုလို့ရတာပဲဟုတ်ကဲ့ဆရာဟုတ်